ထိုင်ကနေဒုတိယတုပ်အနေနဲ့မေလ10ရက်ကနေပြည်내ဝင်ရောက်လာတဲ့ရွှေပြန်လုပ်သားဟာ၄ရက်မြောက်ဖြစ်တဲ့ဒီကနေ့အထိနေရာနီးပါးရှိလာပါပြီ။အစိုးရကတော့ပြည်내ဝင်ရောက်လာမဲ့သူဟာတသိန်းလောက်ရှိနိုင်တယ်လို့ခန့်မှန်းထားပေမဲ့ထိုင်ကနေပြည်တွင်းကိုပြန်ဖို့အခက်အခဲတွေရှိနေတယ်လို့ပြန်လာတဲ့သူတွေစီကနေသိရပါတယ်။ဒီကနေ့မှဆို44ဦးပြန်လာပြီးအများစုဟာဘန်ကောက်ကဖြစ်တယ်လို့သိရပါတယ်။ဒီကနေ့ပြန်လာကြတဲ့သူတွေထဲမှာတချို့ကကားဆင်းဆင့်စီးပြီးခက်ခက်ခက်ခဲပြန်လာရတာတွေရှိကလန်ခီးမှလည်းလိမ်လည်မှုတွေကြုံခဲ့ရတယ်လို့မြောက်ဒီမြို့နယ်လွတ်တော်ကိုယ်စားလှယ်ဦးတန်းစင်အောင်ကပြောပါတယ်။သူတို့ပြန်လာတဲ့ချိန်မှာပေါ့ကားကတွေမတန်ဆပေးရတယ်။လန်ခီးမှလည်းဆစ်ဆီးတွေများတယ်ပေါ့နော်။ဆိုဒီမဲဆောက်ပြုမြောက်ပဲနဲ့ဒီထိုင်းရဲ့ဒီကဲတဲ့ရံသူတို့ခေါ်ချတာပြီးတော့သူစီးကတဲ့ကောင်ပြန်လို့လည်းတယ်ပေါ့။ဒီနေ့ခင်ကြတော့သူအဲ့ဒီကားနဲ့ထိုင်းရဲ့ကားနဲ့ပြန်ပို့ပေးရပေါ့နော်။ဒါထဲမှာလည်းသူတို့ကပလဲချိုးလို့ပေါ့နော်။ဒီမြပလက်ရောင်ဆောင်ပြီးတော့သူပြန်နေပြီးတော့ချင်းချောက်တာတို့ငွေတောင်းတာတို့ဟိုလမ်းစိတော့ပြီးပြန်လာကြတာမျိုးရှိတယ်ပေါ့နော်ထန်ကနေပြန်လာတဲ့ရွှေပြန်အလုပ်သမားတူဖြစ်တဲ့ AWD တိုင်းမှာနေထိုင်တဲ့ကိုစိုးကိုကူကတော့သူတို့လေလေခံရတာတွေအခက်အခဲတွေကိုအခုလိုပဲပြောပြပါဗျ။နမအဖြစ်ပဲကျွန်တော်တို့ဟိုတက္ကစီသမားတွေလည်းလိန်ပြီးတော့ခေါ်ရလို့ခေါ်ရပါတော့။အဲ့လိုတက်ခုကမှလည်းပတ်စံနေမတန်တစိပြေးပြီးတော့အိကတက္ကစီသမားတွေကလည်းလိန်ဆန်နေလည်းအမျိုးမျိုးပုံပဲပေါ့နော်။ဆန်နေကုံလာလည်းအဆင်ဆင်ပဲ။ပြန်မယ်ဆိုရင်တော့ဟိုတိတိကျကျသုံးသန်းပြီးမှလမ်းတွေပါလေဖွင့်ပြီးတော့မှပြန်လာကောင်းပါလေ။နောက်မှဆိုလို့ချင်းလမ်းမှာအခက်အခဲတွေကျွန်တော်တို့လိုအများကြီးကြုံတွေ့နေရပါမယ်။ဒီရောက်ဖို့ဆိုရဲကျွန်တော်ကလမ်းမှာအမျိုးမျိုးခက်ခဲတွေအများကြီးတွေ့ကြပါတယ်။ဒီကနေ့ပြန်လာကြတဲ့သူတွေထဲမှာကရင်ပြည်နယ်မှာနေထိုင်တဲ့သူကအများဆုံးဖြစ်ပြီးဒုတိယအများဆုံးကတော့ပဲခူးတိုင်းမှာနေထိုင်ကြတဲ့သူတွေဖြစ်တယ်လို့ဦးတန်းစင်အောင်ကပြောပြပါဗျ။ထိုင်းမှာ COVID-19 ကြောင့်ရေဘော့ကာလအနေနဲ့ညမထွက်ရအမိန့်နဲ့ပြည်နယ်ဖြတ်ကျော်ခွင့်မပြုတာကြောင့်ထိုင်းရမြန်မာရွှေ့ပြန်လုပ်သားတွေနေရပြန်ဖို့အခက်ကြုံနေတာပါ။ဘန်ကောက်မှာရှိတဲ့မြန်မာတန်ယုံကတော့နေဆက်ကိတွေကိုဘေးကင်းကင်းပြန်ရောက်ဖို့ညှိနှိုင်းပေးနေတယ်လို့ဆိုထားပါဗျ။ရွှေပြန်လုပ်သားရေးဆောင်ရွက်နေသူတွေကတော့ထိုင်းနိုင်ငံရဲ့ရေဘော့ကာလပြီးဆုံးချိန်မေလကုန်ပိုင်းမှာပြန်လာကြဖို့အကြံပြုတာတွေလည်းရှိနေပါဗျ။